အားလုံးပဲမင်္ဂလာပါ for YouTube channel နဲ့ပြန်ပြီးကြိုလိုက်ပါတယ်ကျွန်တော်ဒီခါတော့ဒီ smart video editor အပိုင်းတဲ့အနေနဲ့ပေါ့နော်ဗီဒီယိုတွေအလွယ်တကူဘယ်လိုဆက်လို့ရမလဲဆိုတော့ပြပြပေးချင်ပါတယ်အဲ့တော့ကျွန်တော်မစခင်မှာထုံးစံအတိုင်းပဲ for YouTube channel ကို subscribe လုပ်ရတဲ့လုပ်ထားဖို့နဲ့ Facebook page မှာလည်း like and follow လုပ်ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော် for you YouTube channel ကတင်ဆက်ပေးနေတဲ့နေမြညာနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ်။ Okay အဲ့တော့စလိုက်အောင်ဒီ smart video editor မှာဆိုရင် video edit လုပ်ဖို့အတွက်function တွေအများကြီးပါတယ်ပေါ့နော်။လောက်ဆောင်ချက်တွေအများကြီးပါတယ်။အဲ့ဒီထဲမှာဒီနေ့ကျွန်တော်ကဒီ video ဆက်တဲ့ video တစ်ခုနဲ့တစ်ခုဆက်တဲ့ဥစ္စာလေးကိုပြသွားမှာဖြစ်ပါတယ်။ Smart video editor ဒီ smart video editor ဆိုတဲ့ဟာတွေဝင်လိုက်မယ်ပေါ့နော် link ကိုကျွန်တော် description မှာချထားပေးမယ်ပေါ့နော် Smart video editor ဒီမှာ select tool to start more option ရှိတယ်ဒါပေမဲ့အထဲမှာ privacy policy ပဲရှိတယ်ပေါ့နော်ဆိုတော့ထားလိုက်တော့ select ဒီမှာကိုကဘယ်လောက်ဆောင်ချက်ကိုလောက်ချင်တယ်ဆိုတာကိုရွေးဖို့အတွက်ဒီ select ဆိုတဲ့ဟာကိုနှိပ်ရမယ်ပေါ့နော်နှိပ်လိုက်မယ် Smart video editorဒီထဲမှာဆိုရင် trim ရှိတယ်ဒီ merge ရှိတယ် extract audio ရှိတယ် change audio change format rotate and flip and ဒီ rotate and flip ပေါ့နော် to give speed crop compress ပေါ့နော် grab frame transcode ပေါ့နော်အဲ့လိုပဲဒီလိုမျိုးပေါ့ function တွေအများကြီးပါတယ်ဒီထဲမှာအခုကျွန်တော်ကဒီ merge ဆိုတဲ့ဟာကိုပြပေးသွားမယ်ပေါ့နော်အပေါ်က trim ကဘာလို့မပြလဲဆိုတော့ trim ကတိတ်ပြီးတော့ကျွန်တော်နဲ့ accessible မဖြစ်ဘူးပေါ့နော်ဒါပေမဲ့တခြားဒီအမြဲအောင်တန်ဆွမ်းတဲ့တငယ်ချင်းတွေကတော့စမ်းကြည့်ကြပါတော့ဒါပေမဲ့ကျွန်တော်ကဒီ app ကိုသုံးတာမကြသေးဘူးဆိုတော့ဒီကောင်းကောင်းမကြည့်ရသေးတာလည်းပါမယ်ပေါ့နော်ဒါပေမဲ့အခုလောလောဆယ်အထိကတော့ trim ကတိတ်ပြီး accessible ဖြစ်တာမတွေ့ရဘူးပေါ့နော်ဆိုတော့ဒီ merge ကပဲစကြပါတယ်ဒါ video တစ်ခုနဲ့တစ်ခုဆက်တဲ့ဟာပေါ့နော်အဲ့ထဲဝင်လိုက်မယ်ဝင်လိုက်ပြီဆိုတော့ကိုယ့်စီမှာရှိတဲ့ video တွေကြာလာမယ်အဲ့ထဲမှာကိုပထမနေရာမှာဆက်ချင်တဲ့ဥစ္စာကိုရွေးမယ်ပေါ့နော် 0244 Thomas _red _ Kane _ Brown _ C _ Ava _ 2027202209ဒီတစ်ခုကိုကျွန်တော်ယူလိုက်မယ် Smart video editor ပြီးရင်ဒီ add item ဆိုတဲ့ဟာကိုနှိပ်ပြီးတော့မှဒုတိယမြောက်ဆက်ချင်တဲ့ဟာကိုရွေးရမယ်ပေါ့နော် add item button ဒီ add item ကိုရွေးပြီးသွားရမယ်တကယ်လို့ကိုကခုနဒီပေါ်တင်ထားတဲ့ဟာကမှန်လားဗီဒီယိုဖွင့်ကြည့်ခြင်းနဲ့ဆိုရင်သူ့ရဲ့ name ကိုဖွင့်ကြည့်လို့ရတယ်ပေါ့နော် 202720220925 add item button ကျွန်တော်အခု add item ကိုနှိပ်ပြီးတော့နောက်တစ်ခုထပ်ရွေးမယ် 00270034 logo 0244 Thomas _ red 0316 video 4105 CD 20272022 search text record search text 0316 video ကျွန်တော်နောက်တစ်ခုရွေးလိုက်မယ်အဲ့တော့အဲ့လိုမျိုးဒီမှာတော့ကျွန်တော်tutorial လောက်တာဖြစ်တဲ့အတွက်နှစ်ခုပဲပြပေးတာပေါ့နော်ကိုယ့်အကိုဆက်ချင်တဲ့လောက်3ခု4ခုစသဖြင့်ပေါ့နော်ဆက်လို့ရတယ်အဲ့တော့ကိုဆက်ချင်တဲ့လောက်ဗီဒီယိုတွေရွေးပြီးသွားပြီဆိုရင်ဒီ merge ဆိုတဲ့ဟာကိုနှိပ်မယ်ဒီမှာ export option ဆိုတာပေါ်လာတယ်ပေါ့နော်ဒီမှာ frame size combo box 360 x 780ဒီမှာ frame size ပေါ့နော်ဒီနေရာမှာကိုကဘယ် site နဲ့ဟိုဖြစ်ချင်လဲဆိုတော့ရွေးရမယ်ပေါ့နော်ဒီကောင်နှိပ်လိုက်မယ်ဆိုရင်300 400 x 224 1080 x 1920 1720 x 1280 720p ဒီမှာ360p လား 480p လားနောက် 720p လားကိုကြိုက်တဲ့ဟာနဲ့ဟိုဖြစ်လို့ရတယ်ပေါ့နော်အဲ့တော့ combo box 360 x 780 combo box medium ဒီမှာ quality ပေါ့နော်ဒါ video ရဲ့ quality ဒီမှာ medium ထားတယ်ပေါ့နော်အဲ့တော့ကိုက medium မဖြစ်ချင်ဘူးဆိုရင် height တွေပါရွေးလို့ရတယ်ပေါ့ဒါမှမဟုတ် low quality လိုချင်လဲရွေးလို့ရတယ် combo box 30.01 fps ဒါ frame rate ပေါ့နော်ဒီမှာ fps မှာဒါအခု30 point combo box 30.01 fps 30.01 ပေါ့နော်ဒီမှာ fps နေရာမှာလဲ30လား60လား90လားရွေးလို့ရတယ်ပေါ့နော်ဒီ fps များလေကိုကဗီဒီယို slow motion လို့ပါတော့အဲ့လိုမျိုးလုပ်ချင်တဲ့နေရာမျိုးတွေမှာ
ဟိုအဆင်ပြေလေးပေါ့နော်video editing ကိုadvance ပေါ့နော်ကောင်းကောင်းမွန်မွန်လုပ်မယ်ဆိုရင်တော့ဒီခုနလိုမျိုးပေါ့ FPS ကနည်းတယ်ဆိုရင်ကိုက video slow motion တော့ဘာလို့လုပ်မယ်ဆိုရင်ထစ်တာတော့ဘာလို့ဖြစ်တတ်တယ်ပေါ့နော်အဲ့လိုမျိုးလုပ်ဖို့အစီအစဉ်ရှိရင်တော့ FPS ကိုဒီနေရာမှာ change ပေါ့နော်မဟုတ်ရင်တော့ change ရမလို့ပါဘူး cancel continue ပြီးရင် continue နှိပ်မယ်ပေါ့နော် save file အဲ့တော့ save file ပေါ့နော်ဒီမှာ .mp more options .mp4 more options ဒီမှာကိုက video name vid1664250093625 text box name change နေဆိုရင်ဒီနေရာမှာ name change လို့ရတယ် more options ဒီ more option ကိုနှိပ်လိုက်မယ်ဆိုရင်ဘာတွေလုပ်လို့ရလဲဆိုတော့ file name vid1664250.mp4 ဒီမှာ name change လို့ရမယ်ပြီးရင် title ဒီမှာ title ပေါ့နော် title ဒီမှာရေးလို့ရမယ်ပြီးရင်ဟို artist ပေါ့နော် text box artist ကိုပိုင် music video တခုလုပ်တယ်ဆိုရင်ဒီ artist နေရာမှာကိုယ်နာမည်ထည့်ရမယ်ပေါ့နော်ပြီးတော့ album ပေါ့နော်ဘယ် album ထဲမှာပါတယ်ဆိုတာမျိုးထည့်ခြင်းဒီမှာလာထည့်လို့ရတယ်အခုတော့ cancel done cancel အခုကတော့ cancel နှိပ်လိုက်မယ်ပေါ့နော် smart 2027 0316 video ဟော add item add gold items for merge export option export frames combo box 360 export continue ပြန်နှိပ်လိုက်မယ်နော် save file more cancel more option ရဲ့ဘေးမှာ more cancel ရှိတယ်ပြီးတော့ done ရှိရပေါ့နော်ဒီ done ကိုနှိပ်လိုက်မယ်ဆိုရင်သူစပြီးတော့ဟွာဖြစ်မယ်ပေါ့နော် video နှစ်ခုကိုအခုကျွန်တော်နှစ်ခုတင်ထားတာဆိုတော့အဲ့နှစ်ခုကိုဆက်မယ်ပေါ့နော်အဲ့တော့ဒီနေရာမှာဒီ done ကိုနှိပ်လိုက်ရင်သူစပြီးအလုပ်လုပ်မယ်အဲ့တော့ကိုကကျွန်တော်တို့ဆက်မပြတော့ဘူးပေါ့နော်ချိန် video ကြာသွားမှာဆိုလို့ပြီးတော့ video ကလည်းခုနတင်ထားတဲ့နှစ်ခုကနည်းနည်းရှည်ကြီးတွေဖြစ်နေလို့ပေါ့နော်အဲ့တော့ဒီမှာဒီ done ကိုနှိပ်ပြီးသွားပြီဆိုရင်ကိုကတခုခုဟိုဖြစ်ချင်တယ်ဆိုရင်တခုခုတခြားလုပ်စရာရှိရဆိုရင်ဒီ run in background ဆိုတာကိုနှိပ်ပြီးတော့မှထားခဲ့လို့ရတယ်ပြီးရင်အဲ့ဒါဆိုရင် home screen ကိုရောက်သွားလိမ့်မယ်အဲ့မှာကိုလုပ်စရာရှိတာကိုလုပ်ပေါ့နော်ပြောချင်တာကတော့တစ်ဖက်မှာဒီကောင်လှုပ်ခိုင်းထားပြီးတော့မှကိုလှုပ်เสียရှိရတယ်ဆက်လုပ်နေလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါပြီးသွားရင် तू ဒီ video ဆက်တာပြီးသွားပြီဆိုရင်အတန်လေးထွက်လာလိမ့်မယ်ပေါ့နော်ဘဲလို့အတန်မျိုးထွက်လာလိမ့်မယ်အဲ့ကြရင်notification ဘဲဆွဲ notification ဆွဲပြီးတော့ပဲဖြစ်ဖြစ်တွားလို့ရတယ်ပေါ့နော် notification ဆွဲလိုက်ရင်အဲ့မှာ तू အဲ့ notification မှာပေါ်နေလိမ့်မယ်ပေါ့နော်အဲ့ဒီသူဟိုလောက်တာ video ဆက်တာပြီးပြီဆိုတဲ့အကြောင်းအဲ့နေရာနေနှိပ်ပြီးသွားလို့လည်းရတယ်ခုန software တွေကိုပြန်ဝင်လို့လည်းရတယ်ပေါ့နော်အဲ့တော့အဲ့ထဲကိုရောက်ပြီဆိုရင်အဲ့ဒီမှာ done button ကိုထပ်ပြီးနှိပ်ပေးရတယ်ပေါ့နော်အဲ့ဒါဆိုရင်တော့ရပါပြီအဲ့ဒါဆိုတော့video ရပြီပေါ့နော်ကိုဆက်ထားတဲ့ video တွေရပြီဆိုတော့အဲ့ဒီဟာကကိုဆက်ထားတဲ့ video ကဘယ်မှာရှိမလဲဆိုတော့ my file နဲ့က internet storage ထဲကmovie ထဲမှာရှိတဲ့ဒီ smart video editor ဆိုတဲ့ထဲကvideo merger ဆိုတဲ့အထဲမှာရှိမယ်ပေါ့နော် okay အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲကျွန်တော်ကိုယ်တိုင်လုံးမပြဘူးဆိုပေမဲ့ဟိုနောက်ပိုင်းမှာဘာတွေဆက်လုပ်ရမယ်ဆိုတာကိုကျွန်တော်ပြောပြပေးခဲ့တဲ့အတွက်အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်ခုနပြောသလို video လည်းရမ်းရှည်သွားမှာဆိုလို့ပေါ့နော်ဆိုတော့ဒီနေ့ video တော့ဒီလောက်ပါပဲအဲ့တော့ဒီ video နဲ့ပတ်သက်လို့ဝေဖန်ကြံပြုချင်တာရှိရင်ပဲဖြစ်ဖြစ်ဒါမှမဟုတ်တခုတင်ဆက်စေချင်တာရှိရင်ပဲဖြစ်ဖြစ် comment မှာရေးပေးခဲ့လို့ရပါတယ်အဲ့တော့ဒီ smart video editor ရဲ့အပိုင်း2ကိုလည်းကျွန်တော်ထပ်ပြီးတော့တင်ဆက်ပေးသွားပါအောင်မယ်ဆိုတာကိုပြောရင်းနေပဲကျွန်တော်ဒီနေ့ video တော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်နောက် video တွေမှာပြန်တွေ့ပါအောင်မယ်ဗျ